ไอ้กูจะตื่นด้วยยังน้องเลยทุกชีมากันเลยจังบ่ป่วยเลยเดี๋ยวสู่ทาบี73สีถ้ามันพอจังกูมินิมัตติมาซื้อเปลี่ยนไว้เลยอ่ะเนาะจังกูที่ไหนมาพี่เพียงมากันเนี่ยป่วยเลยขึ้นไล่อ่ะအဲဒီစဉ်ဘောလုံးသင်းတွေဖြစ်တဲ့ချီလီ၊ကိုလံဘီယား၊အာဂျင်တီးနား၊ဘရာဇီး၊အမေရိကန်၊ကနေဒါ၊ပါရာဂွေး၊ပီရူး၊ဘိုလီးဗီးယားနဲ့မော်ရိုကိုအသင်းတွေပါဝင်တဲ့ပထမဆုံးလူမှုကမ္ဘာဖလားဘောလုံးပြိုင်ပွဲကိုအင်ရှင်ဖြစ်အာဂျင်တီးနားနိုင်ငံကလက်ခံကျင်းပခဲ့ပါတယ်။ပြိုင်ပွဲကအော်တိုဘာ25ရက်နေ့ကနေစတင်ခဲ့ပြီးအော်တိုဘာလ28ရက်နေ့ထိကျင်းပမှာဖြစ်ပါတယ်။ဒီပြိုင်ပွဲကျင်းပခြင်းရဲ့ရည်ရွယ်ချက်ကတော့ခွဲခြားဆက်ဆံခံရမှုကိုလူသားဝိုင်းကစန့်ကျင်ပြီးပေါင်းစည်းမှုမြင့်တင်ရေးတို့ကိုအဓိကထားရည်ရွယ်ပြုလုပ်တာလို့သိရပါတယ် Nuestra condición es una de las más discriminadas ကျွန်တော်တို့ရဲ့အနေအထားကကမ္ဘာ့ဖလားမှာခွဲခြားဆက်ဆံစန့်ကျင်ခံရတဲ့အများဆုံးတစ်ခုဖြစ်ပါတယ် Respecto a nosotros que nos vean ကျွန်တော်တို့ကဘောလုံးကစားဖို့အလုပ်လုပ်နိုင်ဖို့နဲ့သင်ကြားဖို့လုပ်နိုင်စွမ်းရှိတယ်ဆိုတော့အခုသူတို့မြင်နိုင်ပါပါဒီလမ်းဘွဲကိုတစ်ဖက်9ယောက်တသိန်းအဖြစ်ကစားခဲ့ပါတယ်ဂိုးရွယ်စားကတော့ဂိုးချင်းဖြစ်တဲ့အတွက်အမြင့်တက်သမှ9.3မီတာအကျယ်2မီတာကိုအသုံးပြုထားပါတယ်Así mucho años atrás တနေ့မှာကျွန်တော်ကဒီလိုတရားဝင်ဘောလုံးပြိုင်ပွဲတစ်ပွဲမှာကစားဖို့ဖြစ်လာမယ်ဆိုတာလွန်ခဲ့တဲ့နှစ်ပေါင်းများစွာကအိမ်မက်တော်မမှန်ရေးခဲ့ပါဘူးဒါကကျွန်တော်တို့အလွန်ရေးပါတဲ့အရာတစ်ခုအဂျီနာတဲ့အိုင်ဒေါ်ဘာစီလိုနာစူပါစတာလီယိုနယ်မက်ဆီကဒီပြိုင်ပွဲတည်းအတွက်မှတ်ချက်စကားယူဆောင်လာခဲ့တယ်လို့အဂျီနာလူလေးများအသင်းကကစားသမားဒီအေကိုစာပင်တီနီကဆိုပါတယ်ကျွန်တော်မက်ဆီကိုတွေ့ဆုံမှုစူးစမ်းခဲ့ပါတယ်သူကဒီပြိုင်ပွဲကကောင်းမွန်တဲ့အရာတွေကိုကြားသိခဲ့တယ်လို့ပြောပါတယ်သူကဒီအကြောင်းတွေကြားသိခဲ့မှဆိုရင်ပေါ့ဒီပြိုင်ပွဲကစိတ်ဝင်စားမှုအများကြီးပေးနိုင်တဲ့ပြိုင်ပွဲလို့ဆိုရမှာပါလို့စာပင်တီနီက AFP ကိုပြောဆိုခဲ့ပါတယ်